လူပညာရှင်မဲ့ပြောပါတော့ဒီလိုမျိုးဘွားရောက်ချင်လို့ကျွန်တော်တို့အများကြီးဟိုပေးလဲပေးဆက်ရတယ်ကြိုးလဲကြိုးစားရတာပေါ့နော်တေချာတာကတော့ဒီအမှုပညာနဲ့တော့ကျွန်တော်သိစီးဘွားမဖြစ်ပါဘူးစီးဘွားဖြစ်လုံးလုံးမရဘူးပေါ့နော်ငွေကြေးအများကြီးရဖို့အတွက်ကအမှုပညာနဲ့လုံးလုံးမရဘူးလုံးလဲမလုံးချင်ပါဘူးကြီးကြီးကျယ်ကျယ်ပြောရလဲမဟုတ်ပါဘူး When the time came at time the changing music လဲဟိုအဆက်အသွယ်မပြတ်ရအောင်ပေါ့လေမပြတ်ရအောင်ဆိုတော့ကျွန်တော်လည်း musicလုံးချင်ပါတယ်လုံးချင်တယ်ဆိုတော့ဟို recording သွင်းနေတဲ့နေ့ဆိုကျွန်တော်ဟိုတချင်းပေါ့အဓိကတချင်းရွေးရတာပေါ့လေတချင်းကိုဆိုချင်တဲ့ပုံစံမျိုးလေးတွေရွေးနေရမှာနည်းနည်းကြာနေတဲ့အပိုင်းလေးရှိပါတယ်ဆိုတော့အခုလက်ရှိကတော့ကျွန်တော်တချင်းလေးနှစ်ပုတ်တော့လှုပ်ထားတယ်ဆိုတော့ပုံစံမတူတဲ့တချင်းမျိုးလေးပေါ့နော်ဆိုပြီးကျန်တဲ့ Mission Master တို့တခြား music video တို့လုပ်ပြီးရင်တော့ဟိုပရိသတ်တွေနားထောင်ပါဘာ။ Joya go from in target like ba A change down in the line ကိုကြိုက်တာပဲကိုဟိုနောက်ပိုင်းပေါ့လုတ်ဖြစ်တာပေါ့နော်။ကိုဆိုကျင်တဲ့ပုံစံလေးတွေကိုလုတ်ကျင်တဲ့ပုံစံအဲ့ဒါတော့ဘယ်ခေါင်းစဉ်အောက်ကသွားလဲတော့မသိဘူးပေါ့လေ။အဲ့ကိုလှုပ်ချင်တဲ့ဟာပဲလှုပ်တာပါပရိသတ်ကတော့ဟိုဒီဟာလေးကတော့ကွာဒီဆိုတဲ့ဟာဒီလိုဒီအကြောင်းရှိရယ်သိမကောင်းသိကောင်းတယ်ကတော့ဒါကတော့သူတို့ပြောရမယ့်အလုပ်ပဲလေဟာဒါပေါ့ yes အသက်ရွယ်အလိုက်ကိုကျွန်တော်ခံစားမှုလည်းပြောင်းလဲလာလဲပါတာပေါ့နော်ဥမာကိုရဲ့ကျွန်တော်တို့အင်တာဗျူးဖြေတဲ့ဟာဆိုရင်ဟိုလွန်ခဲ့တဲ့ MC နဲ့လွန်ခဲ့တဲ့ငါနဲ့6နှစ်လောက်ကပြောခဲ့တဲ့ပုံစံနဲ့အခုပြောတဲ့ပုံစံတော့မကိုဟါကိုအော်တော်တော်ကွဲလာတာပဲဆိုတာမျိုးကိုဟါကိုတော့ခံစားမိရယ်လေ။ဘာငါအဲ့တုန်းကကျတော့ပြောတဲ့ပုံစံတစ်မျိုးပေါ့အခုနောက်ပိုင်းဒါဟိုစိတ်နေစိတ်ထားနဲ့လဲဆိုင်တာပေါ့လေ။နောက်ပြီးတော့တဖြည်းဖြည်းကြီးလာတာဆိုတော့နည်းနည်းဟိုနည်းနည်းထိန်းသိမ်းသိမ်းဖြစ်တာလားပြဲလျင်းဖြစ်နေရလားတော့မသိဘူးအဲ့လိုမျိုးပေါ့ဟိုတချင်းအရလဲကြိုက်တာတွေဟိုနည်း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 လေးတွေဟိုဖြစ်လာတာပေါ့။မမမိုးဆိုရင်လဲကိုပြိုင်ပွဲ format ရတာကျွန်တော်ဆိုရတာလေအဲ့လောက်ပါပဲမမမိုးနဲ့တော့ဟိုသူထပ်ပို့ပြီးတော့ကျွန်တော်အတွက်ပို့ပြီးတော့ trimmer ဖြစ်မဲ့တခြင်းမျိုးလေးတွေကျွန်တော်အတွက်ပို့လိုတာပေါ့နော် Oh my brand new love we put you down on my child and go oh my mom လောငယ်အပတ်တွေကကျွန်တော်တောက်လျှောက်ဆိုရယ်ပေါ့နော်ဆိုရယ်recording ပေါ့ recording လုပ်ပြီးတော့ဟို missing ကိုမရောက်သေးဘူးခုကနောက်ထပ်ဆိုစရာ line လေးဟိုနည်းနည်း harmony ဆိုဖို့အတွက် ham လေးတွေနောက် main key line တွေဆိုဖို့နည်းနည်းရှိသေးတော့လေအဲ့တချင်းလေးတစ်ပုတ်တော့ထွက်လာဖို့ရှိတယ်ဆိုတော့ကျွန်တော်ဆိုနေကြပုံစံမျိုးလည်းမဟုတ်ဘူးဟိုနည်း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 ကွဲထွားမဲ့ပုံစံမျိုးလေးပေါ့အမှုပညာရှင်ပဲပြောပါတော့ဒီလိုမျိုးဘွားရောက်ချင်လို့ကျွန်တော်တို့အများကြီးဟိုပေးလဲပေးဆက်ရတယ်ကြိုးလဲကြိုးစားရတာပေါ့နော်ကျွန်တော်တို့ကပေးဆက်ရတဲ့လူတွေကြိုးစားရတဲ့လူတွေအများကြီးရှိပါတယ်ကျွန်တော်တို့လည်းတိုင်းတာတစ်ခုထိဒါပြိုင်ပွဲကပြိုင်ရတာဆိုတော့ကျွန်တော်တို့လည်းကြိုးစားခဲ့ရတာရှိတာပေါ့နော်ဒီချင်းတွေကိုရောက်ချင်လို့ကျွန်တော်ကြိုးစားခဲ့တာလीဆိုတော့စီးပွားရေးကတစ်ဖက်ပေါ့စီးပွားရေးကကျွန်တော်မှဒီအလုပ်လေးရတစ်ဖက်လုပ်တာပေါ့နော်စီးပွားရေးလုပ်တယ်နောက်ဒီတေချာတာကတော့ဒီအမှုပညာနဲ့တော့ကျွန်တော်သိစီးပွားမဖြစ်ပါဘူးစီးပွားဖြစ်လုံးလို့မရဘူးပေါ့နော်ငွေကြေးအများကြီးရဖို့အတွက်ကအမှုပညာနဲ့လုံးလို့မရဘူးအလုပ်လုံးလဲမလုံးချင်ပါဘူးကြီးကြီးကျယ်ကျယ်ပြောရလဲမဟုတ်ပါဘူးအဲဆိုတော့စီးပွားရေးလေးဖိပြီးတော့လှုပ်တာပေါ့နော်ဆိုတော့တချင်းကကြတော့ကျွန်တော်တို့ကတချင်းကတော့အများရန်စုံနေခြင်းနဲ့ကိုရဲ့ကျွန်တော်တို့ကဟိုတချင်းဟိုပေါက်ချင်းမပေါက်ချင်းဟိုဟိုလီကြော်ကြော်ဖြစ်ချင်းမဖြစ်ချင်းကတော့ဒါဟိုအချိန်နဲ့လဲဆိုင်မယ်ကျွန်တော်တို့စူးစမ်းအားထုတ်မှုအဝင်ဝင်ကြဖြစ်တဲ့အချိန်နဲ့လဲဆိုင်မယ်ပေါ့နော်ဆိုတော့ဒါကတော့တခြားအပိုင်းပေါ့ဆိုတော့ကျွန်တော်ကတော့တခြင်းစုံနေခြင်းနဲ့တခြင်းကိုကိုတတ်နိုင်သလောက်ကိုကျွန်တော်တို့ဖန်တီးခြင်းတဲ့ပုံစံလဲမတူတော့ဘူးပေါ့နော်ဟိုအရင်တော့ဆိုဟိုအဲ့တူရီတော့အိတ်ထရတော့ဘာလို့ဒီတော့ဆိုအဲ့ဆိုကျွန်တော်ဟို first recording ပဲပထမအဆုံး recording လုပ်ရတဲ့တခြင်းကျွန်တော်ဒီဘက်အပြင်ဒီ idol ပြိုင်ပြီးတော့အပြင်ရောက်တဲ့အချိန်မှာအဲ့အချိန်တုန်းကအသီးတို့နဲ့အခုအချိန်မှာ
ဟိုမ body တီးတယ်ပေါ့ကျွန်တော် body တီးရဆို I don't have တခါတည်း music band ဆို runner ကြိုက်တယ် runner နဲ့တီးပေါ့အဲ့တော့တီးဆိုပြီးတော့တခါတည်းထွက်လာရင်တခါတည်း mission တခါတည်းတခြင်းရပြီပဲထင်တာလေအခုပုံစံကျအဲ့လိုမဟုတ်ဘူးကျွန်တော်တို့ studio ကိုသွားပြီးတော့အဲ့နေ့အစအလုပ်လုပ်မယ်ဆိုရဲစိတ်ခံစားမှုအစဟိုပြင်ဆင်တက်လာရရှိတာပေါ့ဥမာတခြင်းမျိုးစားလိုက်ပြီးတော့ပေါ့လေကျွန်တော်တို့ကကျွန်တော်လည်းဟိုတခြင်းတဲမှာဆိုဇက်ကောင်လိုပဲ နေရတော့เนาะအဲ့လိုမျိုးတဖြည်းဖြည်းပိုတိလာတဲ့ဟာပေါ့เนาะဆိုတော့အဲ့ဒါဟိုဒီကွာလာတော့ဟိုဖန်တီးမှုဘိုင်းလဲနည်းနည်းတော့ပို့ပြီးတော့ကိုယ့်ဟာကိုယ်တော့ကောင်းလာတယ်လို့တော့မြင်တယ်အရင်ထက်စာရင်ပေါ့လေဆိုတော့ပို့ပြီးစူးစမ်းကြရလဲရှိပါသေးတယ်ကျွန်တော်တို့ကတော့ဟိုအတွေ့အကြုံကတော့မနှမ်းပြောရင်ကျွန်တော်တွေ့ကြုံဆိုတော့တော်တော်နည်းပါတယ်တဖြည်းဖြည်းချင်းတော့စူးစမ်းရင်းနဲ့အဲတခ
ဲရှိမယ်နောက်ကျွန်တော်ဒီ social platform တွေမှာအခုကျွန်တော်စပြီးတော့ဟိုလှုပ်ရှားရပြီပေါ့နော်ဆိုအရင်တော့ကကြတော့ဆိုတော့ဖြစ်ပြီးဟေးဆိုဝုန်းဆိုပွဲတွေဆိုပျော်ပြီးတော့သိရမလားရက်30မှာ30တရက်လောက်ရှိရဲ့ပွဲလမျိုးတွေရှိတယ်လေကျွန်တော်ပြိုင်ပွဲစထွက်လာပျော်ပြီးတော့သိရမလားမိုးသိရမလားအကုန်လုံးလိုက်ပြီးတော့ဆိုအလှလှဆိုတာတမုံးဆိုတာလေဆိုတော့အဲ့အချိန်မျိုးနဲ့တော့ကွာဟတာပေါ့နော်ဆိုတော့အဲ့လိုမျိုးဟိုပြန်ဖြစ်ဖို့ကလည်းအချိန်တွေအများကြီးဟိုလိုပါတယ်ဟုတ်ကျွန်တော်